စစ်တီအရာရှိတယောက်ကတက်ကထုတ်ပြီးတဲ့တက်ဖြစ်ပါတယ်ဟောမှာကြည့်ဒါတေသွားပြီဖြစ်တဲ့တေပြီလို့ကျွန်တော်သုံးနှုတ်နေဆိုတာဟာအာနာရှင်ဒီအတွက်ကိုသူ့ဘဝကိုပေးသွားတဲ့တော့ရာရှိလို့လည်းမသုံးနှုတ်ညင်ပါဘူးစက်ပြစ်ကွင်းဖြစ်လက်ကျင်နဲ့ပြည်သူတက်ဆင်ပေးထားတဲ့တနက်ကိုစတင်ဆန်းသက်ပြစ်ခတ်မှာဖြစ်တယ်ပြည်သူတက်ဆင်ပေးတဲ့လက်နက်လို့သုံးနှုတ်တာကပြည်သူတော်လိုင်းပတ်သားတွေဟာဖက်စစ်အာနာရှင်လက်ပါစီကိုတိုက်ခိုက်ချိန်မုံတုတ်တင်ပြီးတင်းစီရမိလို့ကျွန်တော်ပြန်လဲတက်ဆင်ပေးထားတယ်လက်နက်နဲ့ကျွန်တော်ပြစ်ခတ်ဆန်းသက်မှာဖြစ်ပါတယ်တို့အထက်မှာတည်င်းလေးပိုင်းညာဘာကြီးကြီးခွင့်ပေးတယ်ဘာမှမပေးဘူးဆရာမတည်င်းဟိုဖုန်းလိုက်များတာနှစ်နှစ်ကျော်တော့ဗျဗီဒီယိုတွေရောဘာမှမမကြောက်ဘူးလေကို TV လည်းမရှိဘူး TV လည်းမရှိဘူးမင်းလည်းတော့ဘာဖြစ်နေဘာမသိဘူးဘာမှကိုမသိတာအကျွန်တော်ဒီနေ့20ရက်ပေါ့မနေ့တုန်းကဖေဖော်ဝါရီ19ရက်ရှားတော့အချမ်းဖက်စစ်ဗျူဟာကုန်းကနေပြီးတော့ဖမ်းဆီးရမိလာတဲ့စစ်သားတွေပေါ့အရာရှိတွေရယ်နောက်တူတဲ့ရဲမေတွေပေါ့ဇနီးတွေကလေးတွေရယ်ကျွန်တော်မနေ့ကတော့တွေ့ခဲ့တယ်တွေ့တော့ဖေဖော်ဝါရီ10ရက်နေ့တုန်းကကျွန်တော်ကိုယ်တိုင်သူတဲ့စစ်ဗျူဟာဌာနချုပ်နာလေးကဂိုက်150လောက်กว่ามาလောစပီကာတသုံးပြီးတော့နှစ်ချိန်တိတိစီယုံစကားပြောတာကိုသူတို့ကြားသိရတယ်ပေါ့နော်ကြားသိရပြီးတဲ့အချိန်မှာရဲမေတွေနဲ့အောက်ကတက်ချက်ကြီးဒီနောက်တော့ 2NC ဒုတိယရင်းမှုအပါဝင်ကကျွန်တော်ရှိကိုထွက်ပေါင်းမှုသူတို့စ조사ကြတယ်ပေါ့ဗျော်မှုကိုသူခွင့်တောင်းတယ်ပေါ့နော်သူတို့လည်းဒုက္ခရောက်နေပေါင်းကျင်တယ်သူတို့အသက်ရှင်ကျင်တယ်ပေါ့ကျွန်တော်လည်းနှစ်ကြိမ်တိတိဂီယူနာမေတ္တာနဲ့ပြောတော့ထွက်ကျင်တယ်အဲ့မှာဗျော်မှုကလုံးဝခွင့်မပေးဘူးပေါ့နော်ခွင့်မပေးဘဲနဲ့ကင်းကိုသူအမိန်ပေးထားတယ်ပေါ့ထွက်တဲ့လူပြစ်တတ်ဖို့ပေါ့အဲ့သူတို့တွေကတကယ်တွေးကြည့်လိုက်ရှင်သူတို့သိတယ်သူတို့နှစ်နှစ်ခွဲနှစ်နှစ်6လလောက်ပြမလောကကြီးဘာဖြစ်နေဆိုလုံးဝမသိရတာကိုသူတို့ပိတ်ဆို့ခံထားရတဲ့အချိန်မှာကျွန်တော်ပြောပြတဲ့သတင်းတွေကြားပြီးတော့သူတို့ထွက်တော့မယ်။ဗျော်မှုကသူတို့ကိုပြန်ပြီးလူသားတိုင်းလုပ်ပြီးထားတယ်။ဘလို့ဆိုရလဲဆိုတော့အမျိုးသမီးတွေကိုရန်တိုက်ရန်တိုက်ဆိုတော့လက်နက်ကြီးဒီစိန်ပြောင်းဘုံးတိထားတဲ့ဒီဂိုဒေါင်နဲ့တိုက်ခန်းထဲမှာအမျိုးသမီးတွေပိတ်လောင်ထားတယ်ပြေးမထွက်ဘူး။ကလေးတွေရောဆိုတော့သူတို့မှာတထိတ်ထိတ်နေပေါ့နော်။သူတို့ထဲကိုဘုံးတိတစ်လုံးကြားလိုက်သူကတစားစီပျောက်သွားမှာ။ဗျော်မှုဘလို့ရက်ဆက်ယုတ်မှလည်းညံလင်းထက်ဆိုတဲ့ပုံကိုပေါ့နော်။အဲ့ဒါနဲ့သူတို့တွေအခုအဲဝင်လဲတိုက်ကောတော်လိုင်းဖွဲ့ကဖေဖော်ဝါရီ10ရက်နေ့မနေ့မှာဝင်တိုက်တော့အသူတို့တွေတနက်မဖြစ်ကြဘူးတဲ့ပြန်မခုခံကြဘူးတဲ့အခုခံတဲ့တခွေယုံဖွဲ့တို့ဘီဝါယုံဖွဲ့တွေတော့အကုန်တည်တယ်ပေါ့အရာရှိတော့ဆလီ9ယောက်လောက်တည်တယ်ဘုံမှုကြီးတွေဘုံမှုတွေရောပေါ့တည်ကြတယ်တဲ့အဲ့တော့အိုင်ဟိုဆိုတဲ့ဘုံကြီးတစ်ယောက်နဲ့ကျန်တဲ့အခြားဆင့်10ယောက်ကျော်ကျွန်တော်မနေ့ကသွားပြီးတွေ့ခဲ့တဲ့ခေတ်မှာသူတို့တွေရဲ့လက်ရှိခံစားနေရအခြေအနေရဲ့သူတို့အဲထဲမှာပဲရုံမှာရက်ဆက်တဲ့လူတွေရှိနေတာကိုသူတို့အချင်းချင်းမလိုလားဘူးသူတို့လည်းအချင်းချင်းမှန်ကိုတိတယ်ဆိုတော့တွေ့ရပါတယ်အဲ့တော့ကျွန်တော်ပြောချင်တာကပြည်သူလူထုကတက်မတော်ဆိုတာကိုနော်တက်မတော်ဆိုတာကို1940လွတ်လပ်ရေးရပြီးတဲ့အချိန်ကစပြီးတော့ပြည်သူကိုကာကွယ်ဆောက်ရှောက်ဖို့ပြည်သူကလက်နက်တွေတပ်ဆင်ပေးထားတာလစာရိတ်ခါတွေပေးထားတာသူတို့တွေလည်းပြည်သူကိုကာကွယ်ဝါမယ်လို့တစ္ဆာဆိုပြီးတော့အာဏာရှင်လက်အောက်ရောက်မှအာဏာရှင်တွေရဲ့တသေးတသန်တမိနဲ့သူ့တကူချိုးစည်းပွားရှာစားဖို့ခိုင်းဖက်လက်ကင်တုပ်စစ်သားတွေဖြစ်အသွင်ပြောင်းခံပြီးအခု3နှစ်တာကာလတော့တဲ့မှာမြန်မာတက်မတော်ဆိုတာကြီးကလုံးဝပျက်စီးသွားပြီမရှိတော့ဘူးပြည်သူတိုင်းသားတရက်လုံးရဲ့လက်ထက်မှာမြန်မာတက်မလို့ဆိုတာ no တော့လက်မခံတော့မရှိတော့ဘူးတွေ့ရတင်ချိုင်းဓာမဆိုင်အကုန်လုံးခြေမုံတုတ်တင်တော့မယ်ဆိုတဲ့ခံယူချက်တွေပိုင်းဖြတ်မှုတွေကိုဖြစ်သွားခဲ့တာကဘာလဲပြည်သူတက်ဆင်ပေးထားပြီးပြည်သူကာကွယ်ရမယ်ဆိုတဲ့လက်နက်ကိုကင်ဆောင်ထားပြီးပြည်သူကိုရန်သူဖြစ်ပြန်လဲတတ်မှတ်လို့ပြည်သူရန်သူဖြစ်သွားတာဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောချင်တာကပြည်သူကဟောဒီလိုလက်နက်တွေကိုစစ်ဗိုလ်တွေအရာရှိတွေစစ်သည်စစ်သားတွေတက်ဆင်ပေးတာပြည်သူကိုကာကွယ်ဆောက်ရှောက်ဖို့ဖြစ်တယ်ပြည်သူကောက်ွယ်ဆောက်ရှောက်ဖို့တက်ဆင်ပေးတဲ့လက်နက်ကိုအာနာရှင်ဖက်စစ်တွေကိုကောက်ွယ်ဆောက်ရှောက်ဖို့လွဲမားစွာအသုံးပြုခံတဲ့နောက်ဟောဒီတနက်ပိုင်းရှင်ဆိုလဲတမလွန်ဘွားကိုကြွမ်းမြန်းသွားပြီစစ်တီအရာရှိတယောက်ကတက်ကထုတ်ပြီးတဲ့တက်ဖြစ်ပါတယ်ဟောမှာကြည့်ဒါတေသွားပြီဖြစ်တဲ့တေပြီလို့ကျွန်တော်သုံးနှုတ်နေဆိုတာဟာအာနာရှင်ဒီအတွက်ကိုသူ့ဘွားကိုပေးသွားတဲ့ကြောင့်ရာရှိလို့လည်းမသုံးနှုတ်ညင်ပါဘူးပညာတက်ပြီးတော့အသိဉာဏ်မဲ့တဲ့လူတက်တော်ပါဗောဗျာသူကသူပခုံးမှသုံးမွင်တက်ထားတာအော့ပရှင်နီးနဲ့မေဂျာနော်လက်ဖတန်ကာနယ်ဖူကာနယ်ဘရီဂိတ်ဒါဘာပဲတတ်ထားအသိဉာဏ်ရှိပြီးတော့အုံနောက်မရှိတဲ့လူပေါ့ဒီလူတွေစစ်ဘိုလ်ဆိုတဲ့လူဒန်းစားတယောက်ကလက်နက်ဖြစ်ပါတယ်အဲ့တော့ကျွန်တော်ပြောချင်တာကပြည်သူတက်ဆင်ပေးထားတဲ့လက်နက်ဟာပြည်သူကိုကာကွယ်ဆောက်ရှောက်ဖို့ကိုပဲအသုံးပြုရပါလိမ့်မယ်ဆရာနာရှင်ကာကွယ်ဆောက်ရှောက်ဖို့အသုံးပြုခွင့်မရှိဘူးအဲ့လိုအသုံးပြုရင်လည်းနောက်ဆုံးဆိုးရွားတဲ့ညီကုန်းနဲ့ညီကုန်းချုပ်မှာပဲဆိုတာကျွန်တော်ပြောချင်တယ်ကျွန်တော်ဒီနေ့စပ်ပြကွင်းဖြစ်လက်ကျင်နဲ့ပြည်သူတက်ဆင်ပေးထားတဲ့တနက်ကိုစတင်ဆန်းသက်ပြစ်ခတ်မှာဖြစ်တယ်။ပြည်သူတက်ဆင်ပေးတဲ့လက်နက်လို့သုံးနှုန်းတော့ကပြည်သူတော်လိုင်းပတ်သားတွေဟာဖက်စစ်အာဏာရှင်လက်ပါစီကိုတိုက်ခိုက်ချိန်မုံတုတ်တင်ပြီးတင်းစီရမိလို့ကျွန်တော်ပြန်လည်တက်ဆင်ပေးထားတဲ့လက်နက်နဲ့ကျွန်တော်ပြစ်ခတ်ဆန်းသက်မှာဖြစ်ပါတယ်။
ည်သူတက်ဆင်ပေးထားတဲ့လက်နက်နဲ့ပြည်သူကိုရန်သူဖြစ်သဘောထားတဲ့လူတွေညီကုန်းဘလို့အဆုံးတမ်းလဲဆိုတာတဖြည်းဖြည်းနဲ့တပြီလုံးကလက်ခမောင်းတီးအားပေးလာပြီဆိုတာကိုသိရှိပြီးဖက်စစ်ဗသားဖြစ်ခိုင်းစီအုံချခံနေရတဲ့ဘဝကရုံထွက်ဖို့အချိန်ကျပြီလို့စစ်တီရာရှိအားလုံးကိုကျွန်တော်စစ်တပ်ကဆိုចောင်းစင်းတယောက်ကအတိပေးစကားပြောချင်ပါတယ်ကျေးဇူးပါလောစီကနဲ့လာပြောနေအချိန်မှာကျွန်တော်တို့ငိုတာဘယ်သူပြန်ငိုကြတာ၃ယောက်လုံးပဲငိုနေကြတယ်ဘုရားပြန်ထားပြီဆရာသားလည်းဆောင်းဆောင်းဆွေးလာပြီးဒီနေ့ချရင်ဒီခါလေးပြေးထွက်တော့ဘုရားတွေပါလဲပြီးတော့ဒီခါအကုန်လုံးပြင်ဆင်ထားပြီးပြင်ဆင်ထားပြီးထွက်မယ်ထွက်မယ်အကုန်လုံးထွက်မယ်လို့ဆန္ဒကိုထွက်ပြန်မလဲသူတို့ကင်းကင်းဖို့လည်းရှိတယ်ဒီမှာကင်းဖို့ရှိတယ်ရှင်ဖို့လည်းရှိပြန်ပါဆရာဟုတ်လားသူတို့ဟိုဘက်မကြောက်ဘူးမှာစိတ်ကြွစီတောက်တာတို့ရှူတာတို့အရက်တောက်တာတို့ရှိလားအေးကင်းဆောင်နေမရှိဘူးဆရာအဲ့ဒါတော့အဲ့ဒါမရှိဘူးရောညီမတို့အထက်မှာလည်းမတည်ဘူးလေအပြင်မှာတောက်လို့လုံးငါတို့ဖွဲတယ်လေအော်အထက်မှာတော့မရှိဘူးရေအဲ့ကောင်စစ်သားတွေပြောတာစစ်သားတွေဖွဲရဲတွေမှာမရှိဘူးလေမရှိဘူးလေမှာပဲပိတ်ထားလုံးဝပြင်ပေးမထွက်ဘူးပြင်မထွက်ဘူးဟုတ်တယ်ရန်နေတော့ရန်နေထားတဲ့အထက်မှာဟုတ်အရင်ကခဲရန်ပေါ့ခဲရန်ထားတယ်ခဲရန်ထားကိုရင်လည်းဒီမှာတို့တစားစီဖြစ်မှာခဲမှာဒီဝန်ကြီးကြီးရှိရအောင်အထဲထဲကိုလေဟို40တို့ RPG တို့နဲ့တွေ့ရင်ဝင်လာမှာအရင်ချောက်တာဒီပေါ့ကိုရင်တစားစီဖြစ်သွားမှာအနေတို့ထားလေးတော့ဒီအဲ့ဒီမဲ့ထဲတာအဲ့ဒီပဲအဲ့ဒီဟောမရဲနေတယ်ဟောတကယ်တစားကန်လုတ်တာပါပဲအားရအောင်ကလေးအလုံးမပနေရောက်ရှိတယ်အချင်းကလေးအတုတက်အောင်ထဲပဲဟုတ်သူတယောက်မဟုတ်ဘူးနင်းဒါရဲလူမိန်းမလေးအေးကလေးနဲ့ရသူတို့ကတော့တိုက်ပွဲ20လောက်အကြာမှာလေသူတို့ကဒါရဲလူကနေခံဆိုသူမိမကိုခေါ်ပြီးထွက်သွားအဲ့အချိန်မှာညီမဆိုညီမဆိုအဲ့ဒါရဲလူမိမလည်းချက်ကိုကိုင်းမြောင်းငါ့ကိုလည်းခေါ်သွားပါလိုက်ပြရစီလို့ပြောတယ်သူတို့ထွက်သွားတော့ပြောင်မှုတို့ကခွင့်ပြလိုက်တာဘာမှမပြောဘူးကိုထွက်သွားတာတော့ကိုထွက်သွားတာလားပြောင်မှုပြောချင်တာညီမတို့ညီမတို့ကအထက်မှာအပိတ်ခံတာလုံးဝထွက်လို့မရဘူးသူကတော့သူမိမကိုလာခေါ်သွားတယ်ဟုတ်အထက်မှာကျွန်မကလေးပါတော့တောက်တယ်လားအာသား၄ယောက်ဆရာသာတော့ပါ၄ယောက်ဘိုးလေးအဲ့ရ၄ယောက်၅ယောက်ပေါ့ပြန်တယ်တောင်းတောင်းကြီးမှာတောင်းကြီးမှာအကုန်လုံးအခုကသူတယောက်တည်းခေါ်ပြီးလိုက်လာနေတယ်တယောက်တည်းအခုတယောက်တော့မဒီမှာမွေးတာဆရာတော့မှမွေးတာဟုတ်လားဟုတ်တယ်အတက်40မှာတူကလေးမရှိတော့ဆရာသူ့ကိုတော့မှ16နှစ်စတန်ပြေးတလန်းနဲ့အမတူကိုကိုဝန်ထားရှိပဲဒီကလေးအာချာတော့မမွေးတာတူအာချာနောက်ဆုံးပေးရမှတူတူလေအဲအနေညပေးတဲ့နေညတော့သမင်းနဲ့နေညကိုသမင်းနဲ့လေးတက်လောက်လေးလာပို့တယ်တူသားရေရောသမင်းရောလာပို့တယ်အနေညလေးလာပို့တယ်လာပို့တယ်အမသမင်းကဘောဝလင်းလည်းမစားတော့မစားရအောင်ဆရာရေလည်းမရှိဘူးဟုတ်ရေလည်းမရှိဒီကဟို supply ဘူးတဘူးလူ15ယောက်မြှားတော့ရတယောက်ကိုမင်းနေနေဆိုလည်းလောလောထက်စလုံး15ယောက်တယောက်ကစုံတယောက်ကစုံကြည့်ဒီညနေလေးဒီရောက်မှပြန်ပြေးလာတော့ဟုတ်တယ်ဆရာအနေပါခုတည်းကအဲ့ဒါအဲ့ဒါသမင်းတော့မစားအဲ့တည့်ရလုံးလုံးဟုတ်တယ်ဝေကြီးကြီးရနော်ဒါတာကြီးတာဆရာရဲ့ကျုံလည်းမကျုံဘူးကွန်ဒေတာလည်းမဟုတ်ဘူးပို့ဟိုကဒုက္ခရောက်တော့မဟုတ်တော့ထွက်ပြေးလိုက်မပြေးတက်လိုမျိုးလေးတွေဒါကပါသူ့ဖေကိုဟိုဘော်ဒီမှတ်မိတော့ဟုတ်လားမျက်နှာပြက်နေသူကမှတ်မိတော့သူကမှတ်မိအမေဒီမှာလေးအဖေးတယ်ဒီမှာအင်းကြီးဘလုံးအင်းကြီးလေးတဲ့ဟောလေကြည့်တာရှေ့ကြည့်လာနောက်ကြည့်လာမဖြစ်နိုင်ဘူးရှင်နဲ့လို့မြစ်စီကလည်းဟိုအားလည်းရုပ်ထားစတဲ့ဘာမြင်တိတ်မမြင်ဘူးအဲ့လိုမဖြစ်နေလားကလေးတွေဝေစားတွေရောလုံးလောက်ရှိကြတယ်အဲဝစားမရှိဘူးဆရာတို့ဟိုတလေးတယောက်တစ်စုံတင်လာပေးသွားတယ်ဟိုကခမေကရှေ့ရေဝတ်ထားတာလေးတလားတလားလို့ဝတ်ထားစုံစီပဲမနေ့ကဟိုဆရာဆရာတော့ဒီမှာပေါင်းပြီးပေါင်းပြီးဆရာတယောက်တစ်ထဲဝယ်ပေးတယ်အင်းကြီးလေးလေးမျိုးတယောက်တစ်ထဲစီလာပေးသွားတယ်အဲ့ဒါလည်းလည်းလည်းဝတ်လို့ရတယ်ဆရာအဆင်ပြေပါလေအဲ့ဒါလေးနည်းနည်းတော့အထက်မှာတည်င်းလေးပါညာဘာကြီးကြည့်ခွင့်ပေးတယ်ပါမမမပြေဆရာတော့မှတင်ဟိုဖုန်းလိုက်များတော့နှစ်နှစ်ကျော်တော့ဗျဗီဒီယိုတွေရောပါမမမကြားရသေးလေကို TV လည်းမရှိဘူး TV လည်းမရှိဘူးမင်းလည်းမရှိဘာဖြစ်နေဘာမသိဘူးပါမကိုမတည်တာအဲ့ဆရာတို့အပန်းခံရတော့မှ KNDS ကပြောပြတော့မှလိုက်ကုန်မြို့ကြီးလေမရှိဘူးပေါ့နော်တဝက်လောက်ကျသွားပြီပေါ့နော်မြို့တော်တော်များများကျသွားပြီသူတို့ပြောမှမသိဘူးသူပြောမှသိတာနည်းနည်းလုံးလုံးဘာဖြစ်နေဘာမသိဘူးပါမကိုမတည်တာအဲ့လိုပိတ်ခံထားတာဖုန်းလိုက်ရလေလေးဖုန်းကပြတ်သွားကြတယ်လေးဖုန်းကတချို့ချက်ရတို့ရာရှိတယ်ရောရေဒီယိုတွေပဲနားထောင်တာမရှိဘူးတချို့ကတော့ရှိတယ်နော်တချို့ကအဲ့စကားကုန်းကိုကြာကျွန်တော်တို့မတည့်ဘူးခါမလို့တို့ဖွင့်လာကြကျွန်တော်ကလေးတွေအောက်မှာတော့ဒီလိုဘာတွေဖွင့်လာကြလဲဟာလေးဖေးတို့ကတော့အဲ့လိုမျိုးဟာတွေနားထောင်လာလားဘယ်လိုဟာမျိုးတွေနားထောင်လာကြတို့ကတော့မတည့်ရဘူးညီမတို့မိန်းမတွေကိုလေတို့ဖျားကုန်းပေါ်မတည့်ရဘူးပြင်းနေတည့်ရတယ်ကျွန်တော်မိတဲ့ကောင်ပါပဲတည့်ရတာတို့လည်းဖြစ်ချင်တယ်ပြေးတော့နေရာမရှိစားအဲ့ကုန်းပေါ်တကုန်းပြေးတက်သွားတကယ်မှအနေရတပြေးတယ်တို့တလဟုတ်ရွာဖက်ပြေးတော့မလွတ်ဘူးသူကလည်းပြောရတာဟုတ်ထွက်ပြေးတက်ရမယ်ပြောတော့ဘူးလို့ထွက်ပြေးပြတ်တယ်လို့ပြောတာဟုတ်နော်ထွက်ရင်နောက်ဘက်ကပြစ်မှာလေတို့ကပြောဟုတ်ပဲပေါ်မကြောက်ရသူတို့ပဲကြောက်နေတာငါတို့ထွက်ရင်ပြောရကောင်တည်သွားပြီပေါ့ဟုတ်အဲ့အဲ့ဘာထွက်လာဒီလိုဘွားတော့မနေရဘူးဟုတ်တယ်အစွဲကလေးထွက်အဲ့လောက်ဒီပြေးရတော့ကျွန်တော်ပတ်လောက်နေရတော့လူလူနေရရေးကြီးဒီမှာအများလူအများကြီးရရှိပြောတော့အားကြီးကနေဟမ်ဒါကလည်းပြောင်းလာတယ်ဒီလိုလှည့်လက်နေကြတော်လိုင်းပြီးမှကိုယ်ကိုပြန်ကြတော့တော့
်ပြန်လို့မရဘူးသူမျိုးပြရမှာသူတို့ပြန်သွားတယ်အတက်ခံရမှာဟုတ်ကဲ့ဒီတပွေအင်းမပြန်ရတော့ပြန်လို့လည်းအိမ်မပြန်ရတော့ပြန်လို့ပြန်လို့လည်းကျွန်တော်တို့အိမ်မပြန်ရရဲကလေးလေးရောက်ပါလို့လေးနေလို့တောင်းတယ်မသွားရင်တော့ကြာနေရမှာရှိတယ်တက်ခံမှာကိုသိင်းနေပြီးပါတော့တယ်ကိုသိင်းရမှာစေမကုန်းဘုရားဒီမင်းအောင်လိုင်းလို့လို့ပုံလို့ပျက်စီးကုန်နေတက်တက်တက်လုံးလည်းပျက်ပြီးဆိုရင်ကလေးတွေလူငယ်တွေစိတ်မပြားမနေရဆိုဖမ်းတာလူငယ်တွေဖမ်းတာဦးဒီအပိုင်းဖမ်းတာမင်းစကွန်ဆက်ချက်ပါမယ်16 15အကုန်ပြည့်ပြည့်ဖမ်းလာဒီလူငယ်ရမရှိတော့ဒီရောက်မှကလေးတွေပြည့်ပြည့်အကုန်စစ်တန်းပို့တနတ်တက်ရှူတန်းပို့သေးလူငယ်တွေအများကြီးသေးတော်တော်ပြည့်စည်နေအဆရာအနေလာဩအကုန်အတန်းမမေ့တယ်လေနော်အဟိုအဲစေးဘူးရောင်းလေအဲစေးဘူးလေတုံးပွင့်နေလေဟုတ်လားတို့ပြောရတာတုံးပွင့်နေမဟုတ်ဘူး MA ရောစေးစေးအဲ့ဒါဘူးကြီးနေပြည့်ပြည့်နေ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 စေးအတန်းနဲ့အဲ့ဒါမမေတူကလေသူထွက်ရှင်တာလေပြရအောင်ခတ်နေရတူလည်းပြရအောင်ခတ်နေတယ်အခုပါလာတယ်လေဟိုအမေပါလာတယ်သူတို့ရောက်လာပြီလားဒီမှာရောက်နေလားပါလေအိုးတူဝိုင်းစီကူတဲ့တက်တက်ကြီးပြောတော့မလားဟုတ်ကဲ့အမေကြီးလေပြင်တူဝိုင်းစီလည်းပြောတယ်အေးလေတူဝိုင်းစီတက်ရောက်လာထားပါကြည့်တယ်အဲတူဝိုင်းစီစိတ်တက်ကြတာစိတ်တက်ကြတာစိတ်တက်ကြပြီတော့လေဖောက်ပြထွက်ရှင်နေဟုတ်လားအဲ့နဲ့တော့ဟောတာအော်တော့ဒီအဲ့နဲ့သူတို့ကလေးချမှတ်နေကွာအော်ဒါဖတ်နေတာဆရာတန်းနဲ့သူတို့မှတ်မိတယ်လေသူတို့ပြောမှုကြီးကလည်းတော့တိုက်တော့ပြောတာမြို့ကတော်တော်ကြီးကိုခေါင်းခေါင်းမာတာပဲလေသူတို့ခေါင်းမာတော့ခေါင်းမာခင်ရကြီးနဲ့သူကကုန်းကုန်းကုန်းနဲ့လေးပဲထားဟုတ်လားအဲ့သူလက်နှစ်ဟိုခြောက်နှစ်ဖက်လက်တစ်ဖက်ထားတော့ပြီအာဟုတ်လားသူတန်းရတာတန်းရရတော့ပြည့်ပြည့်ချင်းနေရပါတော့နော်သူ15ရက်နေ့တွေရတယ်စီးပုံမှာထားစီးပုံကုန်းမှာထားဖြစ်တဲ့နေရကြ12ရက်နေရကြတော့သူဒီဟိုကလေဒီလက်မောင်းလက်မောင်းဒီအဲ့ဒါစီးကုဖွင့်ပါဆက်ရဲ့အနာသူတေးသွားလာသူမပါရှိရစိတ်ခုဖွင့်တယ်ဘယ်လိုပါတယ်ပါတယ်အေးအေးဟုတ်ပြီသူတော်တွေ့လောက်အေးသူကသူအရင်မှတ်မိရအောင်စေးဘူကြီးနဲ့သူနဲ့အရင်မှတ်အဲ့ဒါဘူကြီးနေမျိုးစင်အတန်းနဲ့အတားကြားရတယ်သူမှတ်မိရအောင်ညီမတို့ကတော့မတည်ဘူးလေသူလူကြီးပဲသူစိတ်တူတယ်လေဘာအဲ့လောက်ကောင်းမှနေလားမတည်အခုချိန်ဒီလောက်သူများလာခေါ်တာနှစ်ခါရှိပြီလေမထွက်ဘူးဘာဖြစ်ဘာညာဖြစ်ပြောတော့တူတယ်အော်တယ်အေးဘာအဲကျွန်တော်တို့လင်းဘုံကျတာကျွန်တော်နာလီနီးလေးကြနှလုံးတော့နီးလေးလာကျဟုတ်လားကောင်းကောင်းလို့နော်အဘလေးအနည်းလေတော်တော်စိတ်တူတယ်အပွေးလေကောင်ပြောင်းလန့်ခေါ်ရတာပြင်ဗေနာပြောနေဆိုကျွန်တော်ပြောနေတဲ့တဲ့ကိုချေချာဟုတ်ကောင်ကောင်းလို့နော်တကယ်တော့မာနေကြတာအဲ့ဒီကျဲတော့ကလည်းညီမတို့တက်တယ်လည်းကြာသေးတယ်ကတန်ကရန်နေရောဟာစကီလာလာကြောက်ဒရုံးလေးရောသူ့ကလေးလာလေးကအေးမို့ဘူးဟုတ်ပါလားမမိုးရပြပြလိုက်ပါတရက်တာအဲ့ဒီကဆက်ထားမှရှိနေရတာဟုတ်ကဲ့ကျွန်တော်တော့ပစ္စတာတစ်ခုရှိလို့တင်ပြလာတယ်သူကရှာတော့စားသေးပဲသူကညီကကျွန်တော်ခေါ်ထားလိုက်တာအဲ့ဒါတမတ်တမီရယ်ခါခေါ်ပါလို့ရောက်တော့အတူတူအမေကပြန်မလာဘူးလေပြန်မလာတော့မြို့စိတ်ထဲမှာတခုခုမှဖြစ်ပြီးဆိုပြီးတော့ကလေးတွေတနာလို့ဆိုပြီးကလေး၃ယောက်ကိုသွားခေါ်လာ။ဩဘယ်နည်းကြောင့်ခေါ်ထားတာလဲ။အမေသူတို့လည်းတူတူပဲအမအဲ့ကလေး၃ယောက်တယောက်ကတော့တည်သွားတယ်။တို့14ရက်နေတော့ခေါ်ထားတယ်။14ရက်တယောက်14နှစ်ကြာကျော်ပေါ့နော်။သူကတော့တည်သွားတယ်။မိသားကနေပြေးတဲ့အချိန်မှာမှန်ကြာညီမတို့မိသားကနေပြီးတော့ဒီလိုဂုံပြေးတက်တော့တဲ့အချိန်သူตาကြီးကထိသွားဒီနှစ်ယောက်လေးတော့ကျန်သူကအနေဟိုအပေါ်မှာသူပြီးသားသွားနေမြစ်သူကလည်းပြန်လာတယ်။ရက်ကပဲကြာကြာကြာကွန်ပျူတာအရင်တော့စတာဒမက်ထွက်လာကြာပြီ2000နှစ်ကလေးထွက်လာသူငယ်ငယ်လေးဆိုတော့ကိုကလေးတော့နင်းနေတူတူအေးလို့အေးရလားဒီကအေးအေးရတာကြဆောင်းနေလားလာပြီလားဆောင်းတော့ရှိတော့ဝေစားပဲတိတ်မရှိတော့ဘူးဝေစားသေးပဲတိတ်မရှိဒီမှာလဲဝေလို့ကလေးတွေတော့မာလဲသူတို့လည်းတိတ်မဝေတက်လို့ခဏလေးတော့မာလိုက်တယ်ဟုတ်ကဲ့ကျွန်တော်တစ်ခေါက်ပြန်လာခဲ့ဦးမယ်နော်ဟုတ်ကဲ့ဟုတ်ကဲ့ဒီစီလာတူပြန်လာတူပါဟုတ်ကဲ့မကြီးဆက်ဟုတ်ကဲ့ဒါပြည့်အသက်ရှင်သွားပြီတော်ပြီဟုတ်ကဲ့ရှင်သွားပြီဆိုတော့ရဲ့မကြခင်ပြီးတော့မှာဟုတ်ကဲ့ဒီလိုမှာ ECD ကောင်းပါစေကျွန်တော်တို့ကလည်းပြီးတော့ပြန်ကြပါဦးနော်ကျွန်တော်တို့ထောက်ခံချက်တွေပါလုပ်ပြီးမှာကျွန်တော်တို့အလုပ်ပြန်ကြကိုယ်ကိုယ်ပြန်ကြပါဟုတ်ကဲ့ကျွန်တော်လည်း PC သွားမှာခုနေတော့မပြန်နဲ့တဲ့အနေရှိတယ်ဟုတ်ကဲ့နော်โอเคကောင်းပါမယ်နော်ဟုတ်ကဲ့